ကိုင်းတိုင်းဒေသကြီးကောလင်းမြို့နယ်လာကာကျိုးပြင်ကာဝယ်တော်တွင်တရားမဝင်သစ္စံနဲ့တက်လုံးတွေကိုမက်လာတရရနေ့နနက်ပိုင်းကဖမ်းဆီးရမိခဲ့တယ်လို့သိရပါဗျ။ဖြစ်စမှာမက်လာတရရနေ့နနက်7နာရီခွဲအချိန်ကကောလင်းမြို့နယ်တတော်ဦးစီးအီယာရှိဦးချလိုင်တအုပ်ဦးလာတောင်နဲ့တတော်ဝင်တန်းနေတတော်ရဲတဖွဲ့မှတာဝန်ရှိသူတွေပါဝင်တဲ့ပူပေါင်းအဖွဲ့ဟာသတင်းအရကောလင်းမြို့နယ်လာကာကျိုးပြင်ကာကွယ်တော်အတွင်ဝင်ရောက်ရှာဖွေခဲ့လို့သိရပါဗျ။ဒီလိုရှာဖွေရမှာတရနှလုံး3.198တန်ပြေကတော့နှလုံး3.239တန်ဂျင်းတောင်25ကောင်အင်ဂျင်တလုံးနှစ်ပေဆလက်မရှိလွှာဝိုင်းတစ်ခုပေ30ရှိပတ်တာကြိုးတစ်ချောင်းလေးပေရှိရှက်တန်တစ်ချောင်းအချင်း3.5လက်မရှိပူလီတစ်ခုတို့ကိုပန်းရှင်မဲ့တွေ့ရှိသိသိရမိခဲ့တယ်လို့သိရပါတယ်ဖန်စီရမိခဲ့တဲ့တလုံးတွေနဲ့သစ္စာကိုကောလင်းမြို့မရဲစခန်းမှာတတော်ဥပဒေအရအရေးယူဆောင်ရွက်လျက်ရှိရလို့သိရပါတယ်